Mandu bisi. Hondu mandu ma balai tu ni aro. Natu le tu ni lo, natu bisi lo be paman dia lai dah no. Tapa la. Tapa nampau nasi kuna lo. สลีลงโหนี่เลยจ้ะยิงอภาจีอลุสัวเมตะมาตะมาติติโยโตติโตโกโตโตอะพี่เนาะตะมาอะพี่รอตะมาเราปุพพะนีปานีปุพพะนีปุพพะนีวิปัสสลีลงอะพี่รอตุ๊กเนี่ยไปนี่ติเนี่ย ตาวลงแล้วเนาะครับมะนี่ตรงอ่ะยีคันไล่ตาก็บาเน่บาเน่รู้นะตอดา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 นะต
net to ma chi lai ba na paw le ta paw ba taw sin mo chi pa la sao di pait tha na taw ta net to ba na paw le na paw ba na paw ပါရှာမလဲ။အာနာပါ။အာနာပါ။တွေ့လား။တွေ့ပါ။ဘယ်ယူ။အပေါ်ယူပါ။အပေါ်ဘယ်လိုလဲ။အာနာပါ။ဘာနဲ့ဘာနဲ့ရော။ဘာနဲ့ဘာနဲ့ပါ။နှစ်ခုပါတာမဟုတ်လား။မှန်ပါ။နှစ်ခုပါရင်နှစ်ခုလုံးယူ။သုံးခုပါရင်သုံးခုလုံးယူ။ကဲဆိုလိုက်ဗန်နေဆိုတာနဲ့ဘာဆိုဗန်နေကဒီနေ့တပါးကြီးကိုနာတော့ကနေလို့ပြီးပြီနာတော့ကတော့အပြုပြီးဟောဒီပြီးချင်းများဖုန်းနေချိတ်နေလားပြုတ်လိုက်လားနောက်တစ်ခါဆိုပါဦးနာတော့ကနာတော့ဗန်တာမေဗန်တာမောင်ကြီးအောင်တော့ရတသာလေးကိုဒီနေ့ဗဒမမီတို့အောင်တော့ကဘာတော့လဲသီလေးဘောမဝသေသံရယ်ခဏပုတ်ရှိလေဘောမဝနောက်နှမိတ်ချာတော့ဘာတွေ့လို့သီလေးဘီလိုနဲ့ပေးမလဲသီလေးတာဝိဘက်တော့တာဝိဘက်ကြောင်းနံပါတ်2ရှင်းရကိုရင်နေပြောမယ်နတ်တော့နတ်သက်တော့တေဝမှာဆိုကြည တုံးစင်ကိုကြည့်လေတုံးစင်ကိုမကြည့်ပဲရှောက်ဆူနေမှာတော့မာမဘောလို့တုံးစင်ရပါတယ်တော့
တော့စင်ဟာပါတယ်တော့ဘာဝရှားမှာတော့ဘာလို့တော့ဘာလို့နဲ့ပဲမလို့တေနဘာနဲ့ကဘာလို့မှာတော့အဲ့ဒါဆိုလေနဘာနဲ့နဘာနဲ့ပဲဆိုခိုင်းတာနဘာနဲ့ကိုဆိုတောဝတိတ်တာအပြင်ကြည့်ဦးလေကာရီကဘယ်လိုလုပ်နတတကဘာကြီးတော့နတတပါတော့အဲ့နေရာမှာအပြုလို့ပြောထားတယ်လေကာရီပါလားမပါတော့ဘဲယူအဘွားဘယ်လိုတော့ပါတာနတုတ်တာပါတာအဲ့ဆိုတော့အနောက်ပြီးတော့နတုတ်တာဟမ်နတုတ်တာဘာကြီးတကြီးရလို့နဲ့ပြရတော့ပါဠိကိုကြည့်လေနတုတ်တာမှာတကြီးရပါတော့နတုတ်ကဘာကြီးတော့အဲ့ဆိုတော့နတုတ်တာဘာကြီးအပြည့်ဆုံးပြောပါနတုတ်တာပစ္စည်းဤလားနတုတ်တာနတုပစ္စည်းနတုတ်တာနတုဟာနတုပစ္စည်းအဲဘယ်လိုဖြစ်ကြရတော့ဘာကြမ်းလဲဘာတခုလဲကြမ်းတာလားဘာအဲ့ဆိုရင်ဝါအပြုလားအဲ့ဆိုနတတဘာဖြစ်သွားလဲအဲ့ဆိုတော့ဘာပြုဒီကရိယာထက်ဆိုနတုဒ္ဒနတတသေဝနတတသေဝတေသဝိရသောသောဝါယသောဥပနိတဝတိသောနတတနတုယစီဘာဝတုညာမတတသတိတိဝောဟိတေအလုံးမထာအိုက်မှာနောက်ဆုံးကြံခဲ့တဲ့ကောင်ကတွတ်နေသူတိတိတိမဲဆိုဆိုတကြီးပဲဆိုဆိုအော်ပဲဆိုဆိုဘာမှလောက်ဆရာမလို့ဘူးအကုန်လုံးအပြုလို့ဆိုရမှာနော်မှန်ပါဘာဖြစ်လို့လဲဆိုတော့အရှိမဝိပန်နဲ့တကွာလို့ပါလို့တဲ့ဘာနဲ့ပါလို့တော့ပေါ့တယ်နော်ဝိပန်နဲ့တကွာမပါဘူးဆိုလို့ရှိရင်အဆုံးလေးတွေကြည်ပြီးပါလို့ရတော့မှာလဲအနဲ့ပေးရတော့မယ်နော်အဆုံးလေးတွေဖြုတ်ပြီးနဲ့ပေးရတော့မယ်အခုကဘာလို့အဆုံးလေးတွေမဖြုတ်လဲတိလားပါနဲ့တကွာပါလို့ဝိပန်နဲ့တကွာပါတဲ့အတွက်ကြံတာတွေ့နေတူတိတိပင်ပဲဆုံဆုံအော်ပဲဆုံဆုံတကြီးပဲဆုံဆုံချိတာအကုန်မလိုပါမလဲဆိုရမယ်နော်တော့ပေါ့လားနတော်ဆိုပါပါပြုတည်ပဲလေနတော်ပြုတည်ပဲမမှန်ဆိုရင်လည်းမမှန်အပြုတည်ပဲနော်ပါပါလို့ဝိပန်နဲ့တကွာပါလို့ဝိပန်နဲ့တကွာမပါဘူးဆိုလို့ချင်းတိတိတင်ဆုံးရင်ပါဝိပတ်တော့အာဝိပတ်ဆိုကိုတို့လို့ပါတာပြန်ရတော့မင်းနော်တကြီးဆိုရင်ဘလို့နဲ့ပြရတော့မယ်အီလို့ပြရတော့မယ်အောဆိုရင်ဘလို့နဲ့ပြရမယ်တီလို့ပြရတော့မယ်အဲ့ဒါဘာမှပါတဲ့အခါဝိပန်နေတဘွားဆိုတဲ့တောက်ဘတ်ဒိတာမပါဘူးဆိုရင်အဲ့လိုပြရမှာနော်သောပေါက်လားခုကဘာလို့အဲ့လိုမပြရလဲတီလားဝိပန်နေတဘွားပါလို့တောက်ဘတ်ဒိတာဝိပန်နေတဘွားဖြစ်တော့ကနံပါတ်2တိုင်းဘာလို့ရမလဲခဲရမှာပါခဲရမယ်အော်တော့ကဘာလဲအာတိပါဘာတွေ့လဲနောင်နမိတ်တွေ့ပြီဆိုလာတိမ်မိကိုရင်လေးတွေပဲဆိုကြည့်မယ်ကိုရင်လေးတွေဆိုကြည့်ရင်တိမ်မိဟမ်တိမ်မိရတာဘယ်နဲ့တာဖြစ်သွားတာဘိုင်းတို့မိရကြောက်အရှိရအေးအဲ့လိုလုပ်ပါတိမ်မိတိမ်မိပါကြောင့်ဝိပတ်ကိုတေချာကြည့်လေတိလာတလားတိပါနံပါတ်2ပြီးတော့ဟမ်နတုတ်တာဘာဤနတုပစ္စည်းလေတကြီးကိုဖယ်လိုက်ဦးလေတကြီးကဤလေနတုတ်တာနံပါတ်အော်တော့ channel တွေရောစိတ်ထဲလိုက်ဆိုတာနော်ဆရာလေးတွေ
အာနာဘုံတကေအာနာဘုံတကေဆိုတော့ဆရာလေးတွေကအကုန်လုံးဆရာတော်ဘုရားများကိုအာနာဘုံတကေ